ျွန်တော်တို့အားလုံးရဲ့အောင်မြင်မှု We are one We are Myanmar မြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်အန်ဟာတန်ကိုရီးယားနိုင်ငံကိုလာရောက်ဖို့အတွက်ကတိပြုခဲ့ပါတယ်တန်ကိုရီးယားသမ္မတမွန်ဂျေအင်ဟာမြောက်ကိုရီးယားနိုင်ငံရဲ့မြို့တော်ပျုံယန်းကိုအခုပတ်မှာတွားရောက်ခဲ့ပြီးကင်နဲ့တွေ့ဆုံဆွေးနွေးခဲ့တာဖြစ်ပါတယ်မြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်အန်သာတန်ကိုရီးယားနိုင်ငံကိုအမှန်တကယ်လာရောက်မယ်ဆိုရင်တောင်နှင်းမြောက်နှစ်နိုင်ငံကွဲသွားပြီးချိန်ကစလို့တောင်ကိုရီးယားနိုင်ငံကိုပထမဆုံးအချိန်လာရောက်မယ်မြောက်ကိုရီးယားကောင်းဆောင်ဖြစ်လာမှာပါကိုရီးယားကျွန်းဆွယ်ဟာဒုတိယကမ္ဘာစစ်ပြီးဆုံးနဲ့1945ခုနှစ်မှာတကွဲတပြဖြစ်သွားခဲ့တာပါ20 년세월지속되어태어온처절하고비극적인대결과နိုင်ငံကွဲသွားတဲ့ကြောင့်ထိခိုက်ခံစားတဲ့ပြည်သူတွေဟာကိုပိုင်နာကက်ကိုဆုံးဖြတ်တာတကဘာလုံးရှင်းရှင်းလင်းလင်းမြင်တွေ့ကြမှာပါစိုးကိုမကြခင်မှာလာရောက်မယ်လို့သမရမွန်ဂျေအင်းကိုကတိပေးပါတယ်2002နဲ့2009ခုနှစ်မှာတောင်ကိုရီးယားကောင်းဆောင်တွေပျုံယန်းကိုလာရောက်ခဲ့စဉ်လုံးကလည်းကင်ရဲ့ဖခင်ဖြစ်သူကင်ဂျုံအီဟာလည်းတောင်ကိုရီးယားကိုလာရောက်မယ်လို့ကတိပေးခဲ့ပူပါတယ်ဒါပေမဲ့လည်း2011ခုနှစ်ကွယ်လွန်ချိန်အထိကင်ဂျုံအီဟာတောင်ကိုရီးယားကိုလာရောက်ခဲ့ခြင်းမရှိခဲ့ပါဘူးဆယ်စုနှစ်နဲ့ချီပြီးကြာမြင့်ခဲ့တဲ့စစ်လူလာမှုတွေနဲ့ပြည်ပခါတွေကိုအဆုံးသတ်သွားဖို့အတွက်စစ်ဖက်ဆိုင်ရာသဘောတူညီချက်ကိုကျွန်တော်တို့တွေလက်မှတ်ရေးထိုးခဲ့ပါတယ်နျူကလ িয়ার လက်နက်နဲ့ချင်းချောက်မှုတွေမရှိဘဲကိုရီးယားကျွန်းဆွယ်ကိုငြိမ်းချမ်းရေးနယ်မြေအဖြစ်ဖော်ဆောင်သွားဖို့အတွက်သဘောတူညီခဲ့ပါတယ်အစည်းအဝေးအပြီးမှာကိုရီးယားနှစ်နိုင်ငံဟာ2032ခုနှစ်မှာကျင်းပမယ်နွေရာသီအိုလံပစ်ပြိုင်ပွဲကိုအရှင်အဖြစ်ပူးတွဲလက်ခံကျင်းပသွားမယ်လို့နှစ်နိုင်ငံပူးပေါင်းထုတ်ပြန်ချက်တွေကိုထုတ်ပြန်ခဲ့ပါတယ်။ကိုရီးယားအနုပညာအဖွဲ့ဟာတောင်ကိုရီးယားနိုင်ငံဆိုးမြို့ကိုနိုဝင်ဘာလမှာလာရောက်ပြီးတင်ဆက်မှုတွေပြုလုပ်သွားဖို့ကိုရီးယားကောင်ဆောင်နှစ်ဦးကသဘောတူညီခဲ့တယ်လို့ပြောကြားခဲ့ပါတယ်။ "나는 김정은 위원장에게 ဆိုးမြို့ကိုလာရောက်ဖို့အတွက်ဥက္ကဋ္ဌကင်ဂျုံအန်းကိုတောင်းဆိုခဲ့ပါတယ်။ဥက္ကဋ္ဌကင်ကလည်းဆိုးကိုမကြာခင်လာရောက်တော့မယ်လို့ပြောကြားခဲ့ပါတယ်။"ဒီကြားထဲမှာပြောင်းလဲဖို့အကြောင်းပြချက်မရှိဘူးဆိုရင်တော့ဒီနှစ်အတွင်းမှာတောင်ကိုရီးယားကိုလာရောက်မယ်လို့ဆိုလိုတာပါ